န်းတာတေနှင့်သူ့မိသားစုတာတေသည်ကျေးရွာလေးတစ်ရွာမှာမိသားစုနှင့်အတူနေထိုင်တဲ့လူငယ်လေးတစ်ယောက်ဖြစ်ပါတယ်။သူ့မိသားစုကဆင်းရဲပေမဲ့ပျော်ရွှင်တဲ့မိသားစုလေးဖြစ်ပါတယ်။တာတေကအသက်16နှစ်ရှိပြီးကျေးရွာထဲကအထက်တန်းကျောင်းမှာပညာသင်နေပါတယ်။သူကစာဖတ်ဝါသနာပါပြီးစိတ်ကူးရင်ဆန်းတဲ့ဇာတ်လမ်းတွေကိုဖန်တီးရတာကြိုက်နှစ်သက်ပါတယ်။တညနေခင်းမှာတာတေကသူ့အဖေနဲ့အတူကျေးရွာအနီးကတောအုပ်ထဲကိုထင်းရှာသွားပါတယ်။တောထဲမှာသဘာဝတရားရဲ့လှပမှုတွေကိုခံစားရင်းထင်းတွေကိုစုနေကြပါတယ်။ဒါပေမဲ့ရုတ်တရက်လေပြင်းတိုက်ခတ်လာပြီးမိုးကြီးရွာလာပါတယ်။သူတို့ဟာမိုးကြီးထဲမှာလမ်းပြောက်သွားပြီးတောထဲမှာလမ်းမမြင်တော့ပါဘူး။အခန်းနှစ်တရေအိမ်နဲ့တွေ့ဆုံခြင်းမိုးကြီးရွာနေတဲ့အချိန်မှာတာတေနဲ့သူ့အဖေဟာတောထဲမှာလမ်းလျှောက်ရင်းရှေးဟောင်းအိမ်ကြီးတစ်လုံးကိုတွေ့လိုက်ပါတယ်။အိမ်ကြီးကပြိုလဲလူနီးပါးဖြစ်နေပေမဲ့အတွင်းထဲကိုဝင်ဖို့လုံခြုံတဲ့နေရာလို့ထင်ရပါတယ်။သူတို့ဟာအိမ်ထဲကိုဝင်ပြီးမိုးတွေတက်တာအောင်စောင့်နေကြပါတယ်။ဒါပေမဲ့အိမ်ထဲမှာထူးဆန်းတဲ့အရာတွေဖြစ်ပေါ်လာပါတယ်။တကားတွေအလိုလျောက်ပိတ်လာပြီးမိအိမ်တွေလင်းလာပါတယ်။တာတေကအိမ်ထဲမှာလူတစ်ယောက်ရဲ့အတန်ကိုကြားလိုက်ပါတယ်။သူ့အဖေကဘာမှမကြားရဘူးလို့ပြောပေမဲ့တာတေကထင်ထင်ရှားရှားကြားလိုက်ရပါတယ်။အဲ့ဒီအချိန်မှာအိမ်ရဲ့ထောက်မှာအဖြူရောင်ဝတ်စားနဲ့အမျိုးသမီးတစ်ယောက်ပေါ်လာပါတယ်။သူမကမျက်နှာဖြူဖြူနဲ့ကြောက်စရာကောင်းနေပါတယ်။တာတေကသူမကိုကြည့်ပြီးလန့်သွားပါတယ်။သူမကကျေးဇူးပြုပြီးငါ့အတွက်တစ်ခုခုလုပ်ပေးပါလို့တောင်းဆိုပါတယ်။တာတေကသူမကိုဘာလုပ်ပေးရမလဲလို့မေးပါတယ်။သူမကသူ့ရဲ့ဖြစ်ရပ်မှန်ကိုပြောပြပါတယ်။သူမကဒီအိမ်မှာနှစ်ပေါင်းများစွာနေထိုင်ခဲ့တဲ့အမျိုးသမီးတစ်ယောက်ဖြစ်ပြီးသူမရဲ့ခင်ပွန်းကသူမကိုလှုပ်ကြံတက်ဖြတ်ခဲ့တာကြောင့်သူမရဲ့ဝိညာဉ်ကဒီအိမ်မှာကြံရစ်နေခဲ့တာလို့ဆိုပါတယ်။သူမကသူ့ရဲ့အယိုးတွေကိုအိမ်ရဲ့ဥယျာဉ်ထဲမှာမြုပ်နှံပေးဖို့တောင်းဆိုပါတယ်။တာတေနဲ့သူ့အဖေကသူမရဲ့တောင်းဆိုချက်ကိုလိုက်လုပ်ပေးဖို့ဆုံးဖြတ်လိုက်ပါတယ်။သူတို့ဟာအိမ်ရဲ့ဥယျာဉ်ထဲမှာရှာဖွေပြီးသူမရဲ့အယိုးတွေကိုတွေ့ရှိလိုက်ပါတယ်။အယိုးတွေကိုသူတို့ဟာအိမ်ရဲ့ဥယျာဉ်ထဲမှာရှာဖွေပြီးသူမရဲ့အယိုးတွေကိုတွေ့ရှိလိုက်ပါတယ်။အယိုးတွေကိုသူမရဲ့ဆန္ဒအတိုင်းမြုပ်နှံပေးလိုက်ပါတယ်။အခန်း၄ဝိညာဉ်ရဲ့ကျေးဇူးတင်မှုအယိုးတွေကိုမြုပ်နှံပေးပြီးတဲ့အခါမှာတရေအမျိုးသမီးကကျေးဇူးတင်စကားပြောပြီးသူမရဲ့ဝိညာဉ်ကငြိမ်းချမ်းစွာပျောက်ကွယ်သွားပါတယ်။မိုးလဲရက်သွားပြီးတာတေနဲ့သူ့အဖေဟာအိမ်ကိုပြန်လာနိုင်ခဲ့ပါတယ်။